มาว่าล่ะမျိုးမျိုးလေးဖြစ်သွားတယ်မောင်တကယ်ချစ်တယ်မောင်ပဲလို့ဇနာငါအဲ့လိုကြီးဖြစ်သွားတာလားဗောကိုရိုလိုင်းခဏခဏပြန်ကြည့်ပြီးတော့လေဟိုရှက်လဲရှက်တယ်နောက်ပြောနေတဲ့စကားလိတ်သွားလေအဲ့လိုဖြစ်သွားပြောလိုက်တာတော့ဟိုမောင်လို့ဇင်တယ်ဗောပြန်လို့ဇင်တယ်ဆိုတာအဲ့လိုရှာလိတ်သွားတော့အဲ့လိုဖြစ်သွားမောင်နဲ့ဆိုလို့ရှင်လဲဒါမောင်ကဟိုထားခဲ့ပြီပေါ့เนาะထားခဲ့ပြီးတော့ခင်တရီနိုင်ရတာဟိုသူ့အနေနဲ့သူ့အမကြီးကိုတည်ပြီးတော့ဝမ်းနေတယ်အဲသူမောင်ပြန်ပြီးတော့တန်းတားနေပေါ့မောင်လေမောင်တောင်းမောင်ပါတယ်မောင်တောင်းမောင်ပါတယ်ဟုတ်ဒီကားထဲမှာဆိုလို့ရှင်เนาะဒါခင်တရီနိုင်ရလူမေးဖောက်ပြန်မှုတွေလည်းလုပ်တယ်နောက်ဟိုကိုဒီလောက်ချစ်နေတဲ့မောင်ကိုပေါ်မှာပေါ့เนาะညာတာမှုမရှိပဲねအဲသူ့အနေနဲ့ကဒါလူမျိုးဖောက်ပြန်မှုတွေလုပ်တယ်သူအောင်မြင်မှုတခုတည်းကိုကြည့်ရဲ့အခါကျတော့ဒါအခုတော့မောင်လွဲနေရတာပေါ့ဟုတ်ပီဇာရဲ့အရန်လွယ်သွားတဲ့အခန်းလို့အောက်ကနေပြီးတော့ရှာဘူးရဲဆိုပြီးပြောတဲ့ဟာရှာဘူးလားရှာပြီဆိုတဲ့ဟာလေးတွေ့ရဒီပုံမှာလူမျိုးလေးပြန်ပြောခြင်းဟုတ်အဲ့ဒါကျတော့လေမမျိုးလဲရှိုင်းနေတော့မှလဲကိုကိုရိုင်းတတိမထားမိဘူးဟိုပြန်ကြည့်လိုက်တော့မှဒါလည်းသူမထင်မဖဲနဲ့လေသူလည်းသပင်းအရှိထားထားရလဲပါတယ်ဆိုတော့သူမထင်မဖဲနဲ့သပင်းအရှိနဲ့တော့တက်တက်လိုက်ပြီးတော့လေအဲ့လိုဖြစ်သွားတယ်လို့ထင်ပါတယ်ကျွန်တော်လက်တွေ့မှာရှာဘူးလားလူမျိုးလေးရှိအဲ့တော့တက်တက်ပြောပြမယ်ပြောပါဦးနည်းနည်းလေးပေါ့ kiss လေးပေါ့လူမျိုးလေးရှိတယ်တက်တက်နောက်မှပဲတရက်ပြောပါဦးမယ်ကျွန်တော်နည်းနည်းလေးကျွန်တော်ကြုံဘူးရပေါ့နော်ရှာခဲ့ဘူးแน่ๆป่ะกูไม่ตีแกอ่ะเปียวเปียวกูไม่ตีแกอ่ะไม่ตีแกอ่ะบ่โอเคสกาวมาแล้วไม่ตีแกกูเออโอเคอ่ะฉันแน่ๆเปียวบ่ด่าอะกูด่ายังพออะทิขึ้นนี่แหละวีดีโอเล็กตัวอ่ะสกาวเล็กอ่ะม้าว่ะหลูๆเล็กจิ๋วอ่ะมาคู่เฉยมาโหลอะนี่อ่ะม้าอูตะเกยฉิดเดမောင်ပဲလို့ကျနော်အဲ့ဒါလည်းထွေးကြတူရအောင်လည်းပြောပါဦးကအဲ့ဒါလည်းပြောပြီပါမမီလည်းနေဟိုပြန်ကြည့်တော့မှပေါ့နော်တကယ်ချင်းနေလည်းမမျိုးအာဟိုပို့ကြတော့လေဟဲ့ငါအဲ့လိုကြီးဖြစ်သွားတာလားပေါ့ကိုရိုလိုင်းခဏခဏပြန်ကြည့်ပြီးတော့လေဟိုရှက်လဲရှက်တယ်နောက်ပြောနေတဲ့စကားကလိတ်သွားလေအဲ့လိုဖြစ်သွားကိုရိုလိုင်းပြောလေကျွန်တော်တတိမထားမိဘူးလောကတတိမထားမိဘူးအခုဒီဗီဒီယိုတွေပြန်တက်လာတော့မှလေမမီတတိထားလိုက်ပြီဟုတ်အဲ့တော့ပါလေလိုအပ်တယ်လို့ပြောလိုက်တာဟာအမပြောလိုက်တာကတော့ဟိုမောင်လိုချင်တယ်ပေါ့ပြန်လိုချင်တယ်ဆိုတာရှာလိတ်သွားအဲ့လိုဖြစ်သွားကျေးဇူးပြုပြီးတော့လေပြုပြီးမဆီကိုပြန်လာသေးပါလားအခုမင်းပြန်နားထောင်တော့လေဟိုတေချာနားထောင်လိုက်လို့ရှင်တော့နည်းနည်းဟိုပီတာရယ်ပေါ့နော်လျှက်တစ်ပြက်ဆိုလို့ရှင်တော့အဲ့လိုခုနလိုမျိုးလေးဖြစ်သွားတာပေါ့ဟုတ်ဒီနေ့တက်လို့အဲ့တော့မနားထောင်ပြန်ဒီတိုင်းပဲထွက်လာသူဒီတိုင်းအဲကိုဘာကိုပြန်ကြည့်ရလဲဟဲ့လောက်ခါပါပဲဆိုအဲ့လိုတော်တော်လေးရှက်သွားတာပေါ့နော်အဲ့လိုမျိုးကြီးအဲ့လိုအတန်တွက်ကြီးဖြစ်သွားတာလားဆိုပြီးတော့လေ surprise လေးဖြစ်သွားတာပေါ့ဟုတ်တကယ်မူးပြင်းနဲ့ပြောနေရတဲ့ dialogue ကြီးတော့အဲ့ဒါကတော့ဆိုအရင်မှဝမ်းမနေရဘူးလည်းနဲ့အရင်ကြီးလိုက်ရတာပေါ့ပေါ့အဲ့လိုမျိုးဆိုဟဲ့ဒုက္ခပါပဲလို့နောက်ကိုတတိထားရမယ့်အချက်လေးပေါ့နော်ဟိုပြင်ဆင်ရမယ့်ဟာလေးပေါ့ဟိုကုကုကလည်းပြန်ပြီးတော့တတိထားရမှာပေါ့ဟုတ်ဗီဒီယိုတက်တက်လာချင်းတင်ဆောက်ရောဘာလို့တော့ပြောမိသေးလဲအဲ့မသူနဲ့တော့မပြောဖြစ်ဘူးပေါ့ဟိုမမီပြန် share ဟာတော့တို့အဲနောက်ကြာပေါ့ဟုတ် share လိုက်သေးရဲ့ပေါ့ share လိုက်သေးရဲ့ဟုတ်ပြောပါဦးကပ်ရှင်လေးအောင်လူမျိုးတက်လိုက်သေးလဲအဲ့ဆိုမားတာရှင်တောင်းမှန်မားတယ်ဆိုပြီးတော့လေဒေါက်တာနဲ့မားနဲ့ဆက်ဆံရေးရလေအချစ်ဆိုတဲ့ခေါင်းစဉ်တက်လို့မရဘူးမောင်ရဲ့ဟိုမင်းရဲ့ဆောင်လေစကားပြောလို့ရှိရင်အဲ့လိုနည်းနည်းလေးရဲ့ဟိုအဲ့လိုလေးလေးပြောတော့လေကိုကအဲ့လိုမျိုးဟိုတရုတ်ဆောင်တာနဲ့အဲ့ဟိုဒါလောက်ပြောတဲ့အချိန်မှာစကားကလည်းလေးရဲ့မင်းကအဲ့လိုလုံးဝတာထင်တယ်ပြောနေနေလေအဲ့လိုမျိုးလုံးဝတာပေါ့စကားဟုတ်ဗီဒီယိုကြည့်ပြီးတော့အောက်ကပရိသတ်တွေကကွန်မန့်တွေရောဖတ်သေးလားဖတ်ဖြစ်ပါတယ်ပြောပါဦးအမတ်ပြပရိသတ်ကွန်မန့်လေးတခုသာဆိုရင်အဲဘာပြောလိုက်တာလဲပေါ့ခဏခဏထက်နားထောင်နေရတယ်ဆိုပြီးတော့လေနောက်နေကြမထင်မှန်ဖဲနဲ့မှားသွားတဲ့ဟာလေးအတွက်လဲဟိုမမီးညီနဲ့နောက်ဆိုလို့ရှိရင်စူးစမ်းပြီးတော့ပြင်ဆင်မှမယ်လို့နောက်ဒီတယောက်ဆောင်ပိုင်းမှာလဲပေါ့နော်လိုအပ်ချက်ရှိနေတယ်လို့ပြောပြပေးရဲ့အဲဒီတယောက်ချင်းစီအောင်လဲကျေးဇူးတင်ပါတယ်မေဘီနောက်ဟိုကိုပေးလာမယ့်အခွင့်အရေးတွေမှာလဲနောက်ထပ်ပြီးတော့ရလာမယ့်အခွင့်အရေးတွေမှာလဲဒီလိုနေတဲ့ဟာလေးကိုထပ်ပြီးတော့စူးစမ်းသွားပါမယ်လို့ဟုတ်အဲအရန်တော်ပါတယ်ဒါဟိုဒေါက်တာခက်မှန်ဆိုလို့ရှင်လဲဒါသူ့ရဲ့ဟိုဇက်ရုပ်ပေါ်မှာလေတေချာကိုတယောက်ဆောင်ပြနိုင်တယ်။နောက်မောင်ဆိုလို့ရှင်လဲမောင်ကာရိုက်တာမှာပေါ့နော်အလှုပ်လေးနဲ့အဲအရန်တော်ပါတယ်ဟုတ်
มาไปคุยมีเรื่องมาเดียวเรื่องพี่เองมันมีลิฟท์เลยมาบอกมาเยอะเสียจะเปลี่ยนแผนซะได้แผนซะจะกลับมีลิฟท์มาเยอะเสียไปแล้วแต่ตัวเนี่ยไทยเดินมาเลยว่าที่ถ้าดังปูวิวอ่ะเต้ก็เอวที่ถ้าปูวิวใส่เส้นเอวรู้เอรู้เอเมรู้ร้องเทมาเลยเหรอมาเมาหนูดูก่อนไปมาเที่ยวเป็นที่เนี่ยนักสู้ที่ใจไม่ละหนูเต้ก็จะมาหนูเต้ก็ไม่ละดูมือชีเลยขนาดเปลี่ยนรูปแบบกูกูทิ้งมาบ้าหรือเปลี่ยนกูกูทิ้งอะไรแบบนี้แล้วตัวมังทิ้งใจเนี่ยอะไรพอมือว่าอย่างดูมือชีเลยมือว่าเราจะหูเสียรีเซมมาโซลูชันเนี่ยเสียอะไรเต็มไปเลยกูกูไรเลยแต่มองหน้ามาเรียนหนีนายมีเอาไว้ตีสาลีแบบจิ้วซ่าไปแล้ว